จะมาใจสงเสียเหรอกูมีทุกข์ใครรู้กูไอ้นี่ใจฉะไหนเสียใจสงก็มูว่าล่ะคลีอ่ะไอ้มาแล้วคราวเนี้ยวินวาเนี่ยตัวเราไม่อยากเนี่ยหน่าดิไดรเตอร์กูอ่ะเลยอะแยตัวเราอชิญๆสอเราว่ะกูอ่ะแท้ๆวินวาไปแล้วตะมี้ตะมี้สอกูอ่ะมูเนบีเลยจิรตะติติเนี่ยดาลิไก่จะกูเลยตัดล่ะกูเนี่ยตะมี้เลยพูดตัวกูเลยอ่ะเปาะสีเปาะสีเนี่ยตัดล่ะだめไอ้ตะสินเนี่ยแหละไอ้หลูนาคันไล่โหลยังกังวาล่ะเนาะตรงนี้ก็ใหญ่ดีโอ้ยไม่กล้วยไม่ชินอ่ะใหญ่นี่ดีปูใหญ่ดูแท้จริงล่ะชนะโอเลสชนะโอเลสตายครับมิงลาပါရှင်เออดาเหี่ยวไปได้ดอนน่ะตะเกลุเตะติมาปริตาดิดิไม่ก้าวน่ะเอละกันคือดิดิไม่ก้าวน่ะโอเคตัวแม่ๆเนาะหมอดีแซยุคนี้จิไล่ได้คาจ้ะตัวอดอยันฉิดอ่ะยันฉิดอดอตองตะเหมี่ยวตูย่าอูชาไปได้ตูมาฉิเสียกาวเนาะตูมาโอเคกระเดะอ่ะนี่กูหมอบเว้ยไอ้สกาลีตะคูเนี่ยเว้ยลิตูมาอูตัวฉုတ်ทาล่ะลิอ่ะตูมาเนี่ยมีซวยเอาจะมาดีชาลูกพุ่มๆหมอบเว้ยไม่ใช่อ่ะตูมาเนี่ยจุยတော့ตะเกลทีเนาะอดอบาชาไปได้ชาไปอ่ะตะนาว่ะအရင်တော့ကောင်တော့နောက်ဆုံးကမှသူ့တနာပဲပါ။စက်သိမ့်နေရနော်။ဟုတ်တယ်။အချစ်ပါဒေါ်လေးရဲ့။အချစ်ကဒေါ်လေးကိုကိုပိုင်တိုက်ကိုပိုင်ကခြံကောင်းကောင်းကြီးနဲ့ကိုထောင်းမှာ။ဒီဇက်ရုပ်လေးပေါ်မှာသူ့ဖက်ကြည့်လိုက်တဲ့ချိန်မှာလေကျမအရင်ဖက်လိုက်တာပေါ့နော်။ဖက်ပဲကျမသူ့ကိုလေတူလို့ပြောတာတမီးလေး။ဒါလေးကြည့်လိုက်တဲ့ချိန်မှာနင်းရဲ့ဇက်ကိုရမ်းကောင်းတယ်နော်။တမီးလုတ်ပေါ်တော့တိလာတမီးလို့အဲ့ဆိုရင်မတမီးဟုတ်တယ်မထိတ်ပိုင်းလေးရတော့ထိတ်ပိုင်းလေးမှာကြတော့သူကလေကိုဘက်လေးမှာလေမပြီးစုံတဲ့ကားလေးကိုရိုက်တော့ကိုဘက်နဲ့ဒီဘက်ကကာရိုက်တာလေးကလည်းကြီးဘူးဖြစ်နေကြမှာခလေးရလေးပင်မန်းနေတယ်သူကပင်မန်းလို့ဒီဘက်လာရင်သူကတော့အာသူကလေတိတ်သွားမတော့ကွာအားမရဘူးတော့ဒီညာလေးနောက်လေကြတော့မှအမလေးယတနာဘူးလိုက်လို့ညာတော့ကြောက်တာဟာတော့ကြောက် ID နဲ့ကောင်းတာကောင်းတာဆိုတာ ID နဲ့ share တကယ်ပြောတာတမီးလေးတမီးလေးကောင်းလို့လေမမကြီးတို့ဘက်ကပို့ပြီးတော့ဒီဟာရုပ်လုံးကြွာတာလေးတဲလေးရဲ့ကိုကလုတ်ပြီးတော့ညမလုံနိုင်ရင်တခြားစီဖြစ်မှာလေဟုတ်တယ်မလားအဲ့လိုလေးဖြစ်တာလေကျမအကြိုက်ဆုံးဆင်းရတော့ဟိုမေတုခိုင်လို့ဟိုအိုင်းနဲ့ရိုက်ထက်လိုက်ဆင်းအကြိုက်ဆုံးနောက်ကတော့ကလေမြောက်ပြီးတာလုံလိုက်ဆိုလဲချောခြောက်တော့ခွတ်ဆိုတော့မှအချက်ကြည့်လိုက်သေးရအချက်ကြည့်တာဒီတစ်ချက်ကြည့်မှာကိုကလေလုံလိုက်ပြီးတိုက်တော့တို့ချမလို့တော့ကောမဘူးကြီးထွက်သွားတော့တနာပါတယ်ခလေးလေးဟုတ်တယ်အဲ့မှာလေခါနဲ့ဝင်သွားပြီးသူကတော့မရအောင်ညနာတွေဒရိုက်တာကိုကလေအရင်တော့လေအချင်းချင်းဆိုတော့ကွာပြီးကိုကထဲထဲဝင်သွားပြီးတော့တမိတမိဆိုကိုကမူးနေပြီလေကိုကငကူရလေသူကလေအစားလည်းသိပ်မစားတော့လေမီတို့ခိုင်လေလေလူလူမူးပြီးတော့လေကြည့်တော့တတီးရဲ့ဒါလေးကြိုက်ကြပါဟုတ်တယ်ဘူးလေးတက်လာလေဘူးလေးကတမိကိုလို့ဟုတ်တယ်ဘူးလေးကပျော့စီပျော့စီနဲ့တက်လာတော့မူးသွားတာခလေးကသူကလေနောက်ဝီးဖြစ်နေတဲ့ချိန်နဲ့သူကလေအစားတွေဟိုကမှဖြစ်တဲ့ချိန်လေးတနာပါလေအဲ့နေရာကတော့ရံအားကောင်းအဲ့ဒါကိုဖိုင်ကိုင်းချ။အေးဖိုင်ကိုင်းဆိုရင်တော့ဘူခေါ်ဦးနော်။အတွင်းအားတွေအရင်ကောင်းနေ။ကျွန်မထွက်လာတယ်လေအခါနဲ့ပြောပြောပြောပြမယ်ထွက်လာကျွန်မတူရလေ။ဒါတာနဲ့သူလည်းမျက်နှာလေးကဒီနောက်တပီးဘူလေးတော့ထွက်လိမ့်ရဲ့သိလားလို့ပြောတော့ပြောတော့နဲ့တော်လို့အခုလာဟုတ်တယ်တော်တော်မူသွားတာခလေးရ။အင်းဒါပေမဲ့အဲ့တစင်းနဲ့လေအဲ့လိုနာခံလိုက်လို့အရင်ကောင်းသွားတာနော်။တုံးလေးကရိုက်ဒီအိုးကြီးမကွဲမချင်းကရိုက်နေဒီပူရိုက်တက်ကြည့်လာပြီ။ဂျန်နာ ው လဲဂျန်နာ ው လဲတော့ဟုတ်တယ်။အမခဏလောက်လို့ဖြစ်သွားတယ်။အဲ့လိုဘူးထောင်းရိုက်တယ်ဆို။နန်တီတီပြောသလိုပဲဘဝအဲ့အရှိမှလည်းပင်မန်းထားပင်မန်းတာတော့တော်တော်ပင်မန်းတာတော့တော်တော်လေးအိမ်မြောင်းရှိသေးတယ်လေမတော်တော်ပင်မန်းရက်တွေလေစိတ်ကောလို့ရောအရန်အလုံများနေတဲ့အချိန်ပေါ့လေကာရက်တာကိုတိတ်မစီးဘူးပေါ့ပြောကိုယ့်ရဲ့ကာရက်တာလည်းလေနည်းနည်းအော်ဖြစ်ဖြစ်တော့တယ်ဆိုးတော့လေကာရက်တာအဲ့ဒါလေဆိုတော့ခါကြလေရိုက်ရတာလေကိုကိုကိုလေအရန်ယုံကြည်မှုမရှိတဲ့အချိန်မှာတတိယပြောတယ်သမီးအရန်ကောင်းတယ်မရှက်နဲ့မကြောက်နဲ့ရန်ကောင်းရတယ်ဒီမှာသမီးလေးကတိတိစကားအစွမ်းကိုနားထောင်လိုက်တာအကြီးကျယ်ဆိုးလိုက်လို့ဆိုโอเคကွာဆိုးပြီဆိုပြီးတော့အကြီးကျယ်ကောင်းရဖလိုးတွေပါကောင်းရတာအဲ့မှာကွာအားရသွားတာတလားပထမတော့လေဖလိုးတွေကဘုံဘုံဆိုသူ့အမြင်နဲ့အနာမိုးပါပေးဘုံဘုံလေးသူ့အမြင်နဲ့ခေါ်ခေါ်ပြောတာလေတလားတမီးရဲ့မိတ်ကတရားလေးတမျိုးတွေဖြစ်နေစပင်းနေရောပေါ့တော့လေတစ်ခုဆိုဟုတ်တယ်လူက site ကိုဖြစ်တာလေနောက်ပိုင်းမှာလေအမလီအတန်ဖလိုးတွေပါအာရန်ကောင်းတာကျမထိုင်ကြည့်တာလေသူ့ကိုလေအမလီခေါ်လိုက်တာအမလီအတန်ဒီကောင်းတာအေးနောက်ပိုင်းလေကြောင်းကောင်းတာကောင်းတာဆိုတာလေပြောမိနေမပြောဘူးဘာလို့ချစ်ဖို့ကောင်းလဲအာတတိယတတိယရန်ချို့ဒါဘိုးနဲ့တခြားဆုံးဖြစ်တာနော်ဟုတ်တယ်အရှိအရှိကားရကြတော့ခဏပဲလေနော်ဒါပေမဲ့အန်အန်ဩစရာဒီခလေးလေးပထမဆုံးမြင်းနေရနော်မန္တလေးမှာမမိုက်ရလိုက်တာနော်အာကို့တမီးလောက်ရတာဟုတ်
တယ်ပထမဆိုရနာဘူးလို့စိုက်တယ်ကနော်ဟိုကဗာနဲ့စေပါနဲ့ပြိုးကင်းရတယ်စရွေးတဲ့အချိန်မှာအဲ့မန္တလေးမှာရမင်းသမီးတစ်လေးနဲ့ရရမယ်တဲ့စေပါကဟဲ့ဘသူနဲ့လဲရနာဘူးအော်ဗာလေစင်မလို့ပြောနော်အများကြီးကိုစုံဝင်းနိုင်တော့သွားပြောစရာကြီးအဲ့မန္တလေးမှာတိုက်တယ်သူ့ကိုတန်းတွေးမန္တလေးမှာတော့မန္တလေးသူလေးဆိုအဲ့တော့တည့်ရမလားသူကလေဟိုမင်းတော်လေးလေဖောင်းဖောင်းလေးလိုလိုပဲဟေးစားအဲ့မဲ့သူကချောတယ်ပြည်ပြည်တော့ရုပ်ထွက်တာသူအဲကျေးဇူးပါတကယ်သမီးရအကမရမ်းလာပြီလေငါတတိယနော်ကဲလှတာအဒရိုက်တာကိုလည်းဟိုဟာဖြစ်ရကျေးဇူးတရားမယ်ဒရိုက်တာကလေသူ့တစ်ချိန်လုံးကျစပင်းညဘလို့ဖြစ်နေလို့မိကကတော့နှာခေါင်းကဘလို့ပေါ့လေကုန်ကြောပေးတာဒုံဘောကတကယ်တော်တာတော့လက်စုံတော့ဒါပေမဲ့သူ့တယောက်တည်းကိုကြည့်ရမယ်ကိုရီဘာကြည့်ပေးတာနော်အာတော့မမကြီးစပင်းညဘလို့ဖြစ်နေတယ်ချွေးတွေဘလို့ထွက်တော့အာကိုကလည်းချွေးတွေထွက်တာပြောမယ်နူရသည်ပူတာနော်အရန်ပူပြောတယ်အဲ့လိုမျိုးလေးအကုန်လုံးကြည့်ပေးတဲ့အတွက်ကြောင့်ဒါလေးကအိမ်အောင်ဆိုတဲ့ဇာတ်ကားလေးတကယ်ကိုလေဒီအိမ်အောင်ဆိုတဲ့ဇလန်တွေလေးကြည့်လို့ရှိရင်အပေးရကျွနဲ့မှာပါပါတယ်ကျိုးစားထားပါလေလို့ဟုတ်ပါပြီပါ application မှာကြည်ပါလို့ဟုတ်ကဲ့အောက်တန်းစားမအောက်တန်းစားမဟုတ်ပဲနင်တသက်ဆွဲခဲ့တာလေခုနေမဟုတ်ဘူးနေတော့လေမမငါကိုဖြစ်နေတာ